မင်္ဂလာရှိသောညချမ်းလေးပါရှင်။အခုပဲပြောမယ့်ဇလန်းလေးကတော့စာရေးဆရာဧကမင်းရေးသားထားသောရှင်ပြုတ်ခိုင်းတဲ့ဝိညာဉ်ဇလန်းလေးပဲဖြစ်ပါလိမ့်ရှင်။ရှင်ပြုတ်ခိုင်းတဲ့ဝိညာဉ်မိုးကတက်တက်မဲမဲရွာနေသည်။ရေပြင်ကျဲကမျက်စိတဆုံးဖြစ်နေသည်။ခြောက်အသွင်လေးဆန်ရေဆန်ကိုအတုလော်ခန့်နေသောလှေတစင်းကတရွေ့ရွေ့ထိုးထိုးထောင်ထောင်ကိုင်းပင်ခြုံမင်းများအနာသက်ထားခြင်းကြောင့်သာဤနေရသည်ချမ်းဖြစ်သည်ဟုသိရသည်မိုးရွာလွန်းသည့်ဖြင့်လက်ကွက်များရေလန်းကအချို့နေရာများတွင်လဲကန်သင်းယူပြီးမမြင်ရတော့ချောင်းရည်မျက်နှာပြင်နှင့်လဲကွင်းများတဆက်တည်းဖြစ်နေပြီ။ဝါဆိုဝါကောင်ကမိုးကောင်းလွန်းလာသည်။ကိုထွန်းခင်နှင့်မမြရေတို့လင်များလှေတစင်းနှင့်လဲစိတ်ရွာမှစီးဖြူတောင်းရွာသို့ပြန်လာကြသည်။နေကင်းကကိစ္စရှိသည့်ဖြင့်လှေနှင့်လဲစိတ်ရွာကိုလာခဲ့သည်။ထွက်ခဲ့စဉ်ကရာတီဥဒုတတရရရှိသည်ပြန်တော့မည့်အချိန်ရောက်မှအနောက်တောင်မှမိုးသားမိုးရိပ်တို့အလိမ့်လိုက်တက်လာသည်လေကမျက်နှာချင်းဆိုင်မှအချိန်ပြင်းစွာတိုက်နေသည်လေမြားနှစ်ယောက်အားကုန်းတော်နေပေမဲ့လေကိုစံတက်နေရခြင်းကြောင့်ခရီးမတွင်နိုင်ဖြစ်နေသည်တစ်ချက်တစ်ချက်လေကိုမထိန်နိုင်ပဲလှက်ထက်သားသည်မှနှစ်ကြိမ်သုံးကြိမ်များရှိသည်လေတိုက်အားကရော့မသွားသလိုမိုးကလည်းအကုန်ညာချနေသည်လေဝင်းနဲ့တွင်မိုးရေတို့ကလည်းပုံနဲ့လောင်းထက်နေသည်တလို့ချက်ချင်းများရွေများရွေလာနေသည်ခေစိတ်ရွာနှင့်စီးဖြူတောင်းရွာကနှစ်မိုင်တတာခန့်နာဝဝေးသည်ယခုလေကိုဆန်ရေကိုဆန်၏လော်ခတ်နေရသဖြင့်တနင်္လာနေ့ပါရှိတော်လဲခရီးတဝက်ခန့်နာရောက်သေးသည်လေပြင်းကျနေသည်တစ်ပင်ကြီးများမရှိအကာအကွယ်မဲ့ရေပြင်အလယ်မှာလေကအလူးလူးအလေးလေးကောင်းမှစောင်းနာသည့်ခမောက်များကလည်းပထမဆုံးလေပြင်းတိုက်ကလေးကလေနှစ်ပါသားသဖြင့်မိုးတဲ့ရေတဲ့စောင်းစရာချုံစရာမရှိအပေါ်သောအောက်သောတဆက်ဆက်ရိုက်ခက်သည့်အထိခိုက်ခိုက်တုံအောင်ချမ်းနေသည်လေပြင်းတစ်ချက်အရိုက်မှလေတစ်ဖက်ဆောင်းပြီးနှစ်သွားတော့သည်လေမြားနှစ်ယောက်စလုံးလေတစ်ချားလူတစ်ချားဖြစ်သွားရသည်ရေစည်းကြောင်လည်းတယောက်နဲ့တယောက်ကွဲသွားသည်မမအေးကရှင်နှစ်ချင်းကြောင့်အကြောက်လွန်ကရက်ကရက်ကဖြစ်ပြီးရေအောက်သို့ရေစီးနှင့်အတူနစ်ပါသွားလဲရှိသည်ကိုထိုးခင်ကလည်းရေကိုကျွန်းကျွန်းချင်းချင်းမကူးတဲ့ရေပေါ်ပေါ်နေသောလေကိုဖတ်တယ်မိတော့လဲမမအေးကိုရှာမတွေ့သဖြင့်လေကိုလှုပ်ပြီးမမအေးမြုပ်သွားသည့်နေရာကိုဦးလာရေကူးကျွန်းချင်းဖို့မရှိခြင်းကြောင့်ရေစီးအားနှင့်လှည့်ထောက်ကရေထဲနစ်ပါသွားတော့သည်ကိုယ်တော်ကနေမမရည်တို့လင်းများနှစ်ယောက်စလုံးရေလေမိုးကိုအမတုနိုင်ပဲလက်မြောက်အရှုံးပေးပြီးလူလောကထဲကထွက်သွားရတော့သည်ကိုထိုးကနေမမရည်တို့လင်းများနှစ်ယောက်စလုံးလှေမောက်ပြီးရင်းနှစ်တည်ဆုံသွားကြသည့်အတွက်အလောင်းပြန်ရတော့နှစ်ရက်ပြီးရှိနေပြီထို့ကြောင့်အလောင်းကိုရေထဲမှဆယ်ယူပြီးတင်းညိုက်မှတစ်ခါတည်းမြုပ်လိုက်ကြသည်ထို့အချိန်ကိုထိုးကအသက်က35မမရည်အသက်က33နှစ်ရှိသေးသည်သူတို့တွင်73နှစ်အရွယ်အကြီးဆုံးသား10နှစ်အရွယ်သား8နှစ်အရွယ်သမီး6နှစ်အရွယ်အငယ်ဆုံးသားအလုံးသားသမီး4ယောက်ကျန်ခဲ့သည်သူတို့လေများအိမ်တော်မကြခင်တည်းကနှစ်ဖက်မိဘများကလူလောကတွင်မရှိတော့မမရည်မိခင်ဤညီမဖြစ်သူဒေါ်လေးဒေါ်ထွေးစိတ်ဤအုပ်ချုပ်မှုအောက်မှနေရင်းအိမ်တော်ကြခဲ့သည်သို့တော့ကြောင့်အိမ်တော်ကြ၍ဥအိမ်ခွဲနေထိုင်ကြသည့်အခါဒေါ်ထွေးစိတ်ဤခြံတွင်း၌ပင်အိမ်တလုံးဆောက်ရည်နေထိုင်ခဲ့ကြသည်ယခုမိဘနှစ်ပါးလုံးတည်ဆုံသွားသည့်အတွက်မိဘမဲ့သွားသောကလေးလေးယောက်ကိုဒေါ်ထွေးစိန်ကအိမ်ပေါ်ခေါ်တင်ထားရတော့သည်ဒေါ်ထွေးစိန်ကမဟုတ်ဆုံးမဖြစ်ပေမဲ့တားနှစ်သမီးအသက်30ကျော်အပြိုကြီးလူပြိုကြီးမောင်နှမကလည်းရအလုတ်ကိုဥစည်းလောက်ကင်ပြင်းနေခြင်းကြောင့်စားဝတ်နေရပြပြလေးလေးရှိသည်အပြိုကြီးလူပြိုကြီးတို့ကမိဘမဲ့တူလေးတူမလေးတို့အားမိဘများရှိစဉ်တကယ်သို့အငယ်နှစ်ယောက်ကိုကြောင်းဆက်ထားပေးသည်အကြီးဆုံးနဲ့အလတ်ကောင်တို့ကိုလည်းစက်ထုံးထားတဲ့အောင်ပြီးကလေးကကြောင်းမှထွက်ပြီးမိဘအလုံးများကိုနိုင်သမျှဝေလုပေးကြသည်ရှင်းနှစ်အရွယ်သမီးကစက်ထုံးထားတဲ့မှာတက်နေသည်အငယ်ဆုံးသားကတော့ပထမတန်းမှာပင်ရှိသေးသည်စက်ထုံးထားတဲ့အောင်ပြီးပြဆံမတန်းတက်မည်ဆိုရင်ရွာနှစ်၅မိုင်ခွာဝေးသောတာဆောင်ကြီးရွာမှသွားတက်ရပေမည်အလဲတန်းကြောင့်ကရွာနှစ်မနည်းသဖြင့်လေးတန်းအောင်ပြီးဒီနေ့အလဲတန်းတို့တက်သူရှာပါလာသည်ကိုထိုးခင်နဲ့မမရည်တို့ဆုံးမသွားခဲ့သည်မှာပင်တလပင်ပြေးခဲ့ပြီ။သို့ကြောင့်လပတ်ဆုံးကိုဖုံးတော်ကြီးကျောင်းသို့သွားပို့ရန်ဒေါ်ထွေးစိန်တို့တားမိဆွန်ဟင်သုံးမျိုးခန့်ချက်ပြုတ်နေကြသည်။အချိန်ကနနက်လေးနာရီကျော်ခန့်ရှိပြီ။ဟဲ့ဟဲ့ခဲလုံးနေအိမ်ထဲဝင်လာပါလား။ဘဲကများပေါက်ပေါက်ရှာရှာခဲလုံးနေနဲ့လာပေါက်နေရတာလေ။
လူမျိုးကြီးကိုမျိုးစော်လည်းအနီးသို့ကျလာတော့ခဲလုံးတစ်လုံးကိုကောက်ယူပြီးကြည့်လိုက်သည်ဟင်းအမေနဲ့လူတင်ဒီခဲလုံးတွေလည်းကြည့်ပါဦးတရားလုံးရေတွေဖုံးနေတာခဲလုံးတွေကအချောက်တွေချောက်တာမှလက်နဲ့ချေလိုက်ရင်တဲတွေလိုကျေသွားတယ်ဟောကျလာပြန်ပြီခန္ဓာချို့အမိုးနဲ့အိမ်မကြီးတစက်မိတ်ကြားလွတ်နေတော့နေရာကခဲတွေဝင်လာတာဘသူရများရှရှပူပူခဲတွေရှာလာပြီးပေါက်နေတာလည်းမသိဘူးခဲလုံးများတောက်တောက်တောက်ဆိုတဲ့အတန်းနဲ့သူခဲလုံးများကအကြမြဲကြနေသည်ဟဲ့မျိုးစောအိမ်ထဲကပဲဝေဖက်မနေနဲ့တကားဖွင့်ပြီးအိမ်ရှိသွားကြည့်ကြအောင်ကိုမျိုးစောလည်းတကားဖွင့်ပြီးအပြင်သို့ကြည့်ရာမနက်လေးနာရီခွဲလမ်းဖြစ်မိုးသားမိုးရိပ်တို့ရှိနေခြင်းကြောင့်မမမမဲ့တာမြင်နေရသည်အပြင်မှာမှောင်နေသေးရဲ့မေရဲ့တကယ်ပြစ်တဲ့လူဟာလှေစီးပြီးလာပြစ်မှရမယ်တရေချောင်းနေတာပဲဖြစ်မယ်ဒီစကားကလည်းမဟုတ်သေးပါဘူးဘယ်ကတရေကပေါ်လာတာလဲကိုမျိုးစော်ကတကားကိုပြန်စိတ်ခဲ့ပြီးမိဖို့အတွင်းသူဝင်လာသည်အမေပဲစဉ်းစားကြည့်လေဘသူကတစက်မိတ်ကြီးကအိမ်ထဲဝင်အောင်ပေါက်နိုင်ပါလေအခုတော်တင်းလာစံမိုးကောင်းတော့တရွာလုံးရေလွှမ်းနေတာဒီလိုခဲမျိုးနဲ့ပေါက်ချင်ရင်အညာမိုးကောင်းနဲ့တိတာကခဲတွေကိုလှေနဲ့တဲလာပြီးပေါက်မှရမှာဟိုခဲလုံးတွေကိုကြည့်ပါလားကြမ်းမြင်တဲ့အထိကလည်းကြေမှွသွားတာရှုံကိုလုံးပြီးအချောက်ခံထားတဲ့ခဲမဟုတ်လားထူးဆန်းလို့တရေချောက်ခံလို့ပြောတာခဲကကြမြဲကြနေသည်လူကိုတော့တလုံးမှမထီးဒါဆိုလှခင်နဲ့မြအေးတို့နှစ်ယောက်လှပတ်ဆုံးအတွက်ဆိုဟင်းထမင်းချက်နေတာတိတဲ့အကြောင်းခဲပေါက်ပြီးအသိပေးနေတာများလားတို့ဆိုချက်တာတိလို့အချက်ပေးတာဆိုရင်လဲဆိုးပို့ပြီးတရားနိုင်ဝင်လာလို့ရတယ်လေဒါမှမဟုတ်တာတို့ခေါ်ခြင်းနဲ့ဆိုရင်လဲအမြဝေးတဲ့အခါစောင့်ပြီးတာတို့ခေါ်ပေါ့မနက်မိုးလင်းတော့ခဲများခဲချင်များကိုကောက်သိမ်းရာစခေါ်တဝက်နေပါရသည်ကျန်ကြပါဖန်ဒီလောက်ခဲတွေဘယ်ကကောက်လာပြီးပြစ်နေတာလဲမသိဘူးမနက်၈နာရီကျန်နေစုံအတွက်ဆုံးကြိုက်နှစ်ကြိုက်ကိုဗထွေးစိန်နဲ့မနှုတင်တို့တကြိုက်စီဆွဲပြီးဖုန်းတော်ကြီးကျောင်းသို့တောက်ပို့ကြသည်အငယ်လေးနှစ်ယောက်ကအကျောင်းသားရန်ပြင်ဆင်နေသည်အကြီးဆုံးကောင်လေးကလည်းနေဖြင့်ကျောင်းပို့ရန်လေဝန်းအတွင်းမှရေကိုခတ်ထုတ်ပြီးအတင်းဆောင်နေသည်ထိုကဲ့သို့ဗထွေးစိန်အိမ်ဂဲပေါက်ခံရသောနေ့ဤနောက်တစ်ရက်တွင်လက်ပတ်လှရွာဥပူဒေါ်လာထွေးတို့အိမ်မှာလဲတညာလုံးဒီပါခဲလုံးအချောက်တွေအဆက်မပြတ်ကြခဲ့သည်တရွာနဲ့တရွာဆယ်မိုင်ခန့်ဝေသည်ဒေါ်လာထွေးကတေသူမမြအင်းအမအရင်ဖြစ်သည်ဥပူနဲ့အိမ်နောက်ကြပြီးဥပူတို့ရွာလက်ပံလာမှာလိုက်နေခြင်းဖြစ်သည်အကြောင်းကိစ္စမရှိရင်ဇီးဖြူတောင်ရတို့တနေ့တစ်ခါပဲမရောက်တဲ့အသက်20သမီးတယောက်နဲ့အသက်18နှစ်ရှိတတယောက်ရှိသည်ဘယ်ရာအလုံးနဲ့အသက်မွေးမှုကြသည်ထိုကဲ့သို့လက်ပံလာရွာခဲကြတဲ့ကဲ့သို့ဂျုံမြောင်းရွာဥလာတန်ဒေါ်စောမောအိမ်မှာလဲခဲလုံးချောက်များတညာလုံးဒီပါကြခဲ့သည်ဥလာတန်ကကိုထိုးခေဤအကြီးဆုံးအကိုကြီးဖြစ်သည်အာတုဘရက်မလဲရင်အဝေးရွာများမှာရှိကြသောမိသားစုများအာတုဘအိမ်သို့ညအိမ်ညနေရောက်လာကြသည်ရက်လည်ပြီးနောက်ကိုရကိုပြန်ကုန်ရသည်တေဆုံးသူဇနီးမောင်နှင့်ဤဆွေမျိုးသားချင်းများတရားနှစ်တရားမနှီးပါပဲကိုလခင်တို့လင်များတေဆုံးရင်တလပြေပြီးနောက်မှာခဲများကြသည့်အကြောင်းဆွေမျိုးများအားလာရောက်နှုတ်ဆက်ခြင်းဟုအလုံးမှတ်ယူကြသည်ခဲများဖြင့်ပေါက်ခြင်းကတရက်ထဲနှင့်ပြီးသွားမည်ထင်ပေမဲ့ပြီးမသွားနှစ်ရက်ချာသုံးရက်ချာခဲများဖြင့်အပေါက်ခံနေရသည်တရက်လက်ပံလာရွာမှာထူးခြားမှုကြုံရသည်ထိုနေ့ကအိမ်မှဥပုမရှိလက်ခွေးနဲ့ရောက်နေသည်ညာဦးဘက်မှခဲကြလာသည့်အကြောင်းကိုတားမင်းများပြောဆိုနေကြသည်စကားပြောနေရင်တမိဖြစ်သူတင်းတင်းတုံတုံကြီးဖြစ်ကထိုင်နေကပြစ်လဲသွားသည်ဟဲ့ဟဲ့တင်းဘာဖြစ်တာလဲအမေအမဘာဖြစ်သွားတာလဲမသိဘူးအမေနဲ့စကားပြောရင်ကငိုငိုရီဖြစ်ပြီးလွဲသွားတာခေါင်းရင်အိမ်ကဒေါ်လေးတင်မြောက်ကိုတောက်ခေါ်ခံစမ်းဟုတ်ကဲ့မီမကြခင်ဒေါ်တင်မြောက်လည်းမောင်လှဝင်းနဲ့အတူပါလာသည်ဟဲ့လှထွေးဤသမီးဘာဖြစ်တာလဲလာကြည့်ပါဦးဒေါ်လေးတူမှာဘာဖြစ်မှန်းမသိဘူးတော်တင်မြကလဲနေတော့တင်းတင်းကြီးပေးမှာဝင်ထိုင်လိုက်ပြီးအခြေအနေကိုအကဲခတ်ကြည့်နေသည်ဒါပုံမှန်မဟုတ်ဘူးတခုခုဝင်ဘူးကတ်နေတာပဲကဲကလေးမစီမှာဝင်ဘူးကတ်ထားတဲ့တက်ဆိုင်သူဘာဖြစ်ချင်တာလဲထားပြီးပြောပြပါလားထို့သူမေးလိုက်မှာတုံတုံကြီးကြီးဖြစ်နေတော့တင်းတင်းကြီးလည်းလဲနေရမှာထိုင်လိုက်သည်ထိုင်ပြီးတင်းနေတရှိဟီဟီးတိုက်ပြီးငိုပါတော့သည်ကဲငိုမဲ့အစားပြောစရာရှိတာပြောပါနေဘသူလဲဆိုတာအတိပြရစီကျမကဇီးဖြူတောင်ရောက်ကမြအေးပါအေးမြအေးနေမကိုဘာပြောစရာရှိလို့လဲကျမကလေးတွေကိုစိတ်မချလို့ထိုအခါအမကြီးဖြစ်တော့ဒေါ်လာထွေးကဝင်ပြောသည်ဘာလို့စိတ်မချတာလဲဟိုမှာညီမရဲ့ဒေါ်လေးတယောက်လုံးရှိရဲ့အမလား
အပြိုကြီးလူပြိုကြီးမောင်နှမနှစ်ယောက်ကဲကလေးတွေကိုချစ်ကြတာပဲမဟုတ်ဘူးလားဟုတ်တော့ဟုတ်ပါတယ်ဒါဖြင့်ဘာကြောင့်စိတ်မချဖြစ်နေရတာလဲကလေးတွေကိုရှင်ပြုတ်မပေးရသေးလို့ပါကိုကြီးဘူးနဲ့အမကြီးတို့ကကလေးတွေကိုရှင်ပြုတ်ပေးနိုင်အောင်ပြောပေးပါပြောပေးပါမယ်ဒီနေ့အကိုင်းသိမ့်လို့ရောင်းချပြီးဝေပေါ်လာတာနဲ့ရှင်ပြုတ်ပေးနိုင်အောင်ပြောပေးပါမယ်တို့ကလည်းနိုင်သမျှဝိုင်းဝန်းထောက်ပံ့ပေးမှာပါနော်လေမြားလေကလေးတွေကိုစိတ်ဆွဲမနေနဲ့ကိုတော့ရမယ်လမ်းကိုဖျောက်ဖျောက်သွားကလေးတွေကိစ္စမှန်တယ်မြားငါတို့တောင်းဝင်ထားကျမတို့ကတော့ကလေးတွေကိုရှင်ပြုတ်မပေးမှချင်းပေါက်နေမှာပဲဖဲမှလည်းတွားမှာမဟုတ်ဘူးအခုတော့မဖြစ်နိုင်သေးဘူးမိသမားတွေကအကိုင်းသိမ်းပြီးမှပတ်စံပေါ်တာနင်းတို့လည်းအတိတာပဲကဲကဲငါတို့နေရောက်တာနဲ့အတင်းနိုင်နေရောင်းပြီးရှင်ပြုတ်ပေးမယ်စိတ်ချနေဟုတ်လားဂျုံမြောင်ရွာကအကိုကြီးတို့လင်မြားကိုအကျန်းတဲ့အမျိုးတွေပါတတိပေးပါအေးအေးအလုံးဆွေမျိုးဆောင်အောင်အတိပေးမယ်။အိမ်ကခဲနဲ့မပေါက်နဲ့တော့ဟုတ်လား။တင်းနီကြီးကိုဝင်ပူးနေသည့်မမအေးဝင်းကြီးလေသူပြောချင်နေချက်ကမြပြောပြီးသည့်နှင့်ထပ်သွားတော့သည်။ကဲကြတဲ့အတိုင်းပဲ။လူကြုံရင်နင်းတို့ဒေါ်လေးစီတရင်ပို့ရမယ်။ဂျုံမြောင်းကလှခင်ရဲ့ကိုငှတန်းတို့လင်းများစီအကြောင်းကြားလိုက်။မမအေးဝင်းကြီးဘူးကပီပြောသည့်ရှင်းပြပေးရန်ကိစ္စအကြောင်းကြားလိုက်သဖြင့်ညပတ်ခဲကြရခြင်းအကြောင်းကိုအလုံးသိကုန်တော့သည်။ထို့သောအလုံးတိခဲ့ကြပြီဆိုတော့လေခဲကရချာကြမြဲကြနေသည်ကြတော့စိတ်မရှိတော့သည့်မမအေးကြီးအတော်ဒေါ်ထွေးစိန်အိမ်ရင်းတို့ထွက်ရော်တော့သည်ဟဲ့လှခင်တဲ့မြအေးရဲနဲ့ခဏခဏပြစ်မနေနဲ့ငါတို့အလုံးပတ်စံချမ်းသာတာမဟုတ်ဘူးမရောက်လို့ကိုင်းသိပ်ပြရနဲ့အရှင်ပြုတ်ပေးမယ်လို့ဂရိပေးထားရလေစိတ်ဆွအောင်လာလို့နေနဲ့ဒေါ်ထွေးစိန်ရှေ့ကပြောခဲတွေကနောက်ကကြနေသည်ပြောမနေနဲ့အမေကြီးပြောတဲ့လူကမောယုံပဲရှိမယ်လူမျိုးကြီးကိုမျိုးစော်ကလန့်အော်ပြောလိုက်သည်ခဲကတော့ဇွဲကောက်ကောက်နဲ့ရက်ချကြနေသည်ခဲကြတိုင်းနဲ့ရှင်ပြုတ်ပေးမယ်မပြည့်နဲ့တော့ဟုထွက်ပြောသည်တညဒေါ်ထွေးစီအိပ်ပျော်နေစဉ်အိမ်မက်ထဲမှာမမြအေးကိုမြင်ရသည်သူကတော့သားတွေရှင်မပြုတ်ရသေးသူရဲ့အလုံးကိုအတိလိုက်ပြီးနေပါပဲဟုပြောပြီးပြောက်သွားသည်အလုံးလက်လျှော့လိုက်တော့သည်ခဲကတော့ကိုလာခင်မမြအေးတို့ဤသိရင်ရတိုင်းအတော့မပြတ်ရက်ချပုံမှန်ကြနေသည်ခဲကြတော့ဆွေမျိုးသားချင်းအရေးများပဲမဟုတ်ပဲဝိုင်းခွဲဆွေမျိုးများကပါတည်ဆုံးသူလင်းများဤဆန္ဒပြပြနေတော့ကလေးတွေရှင်ပြုတ်ဝဲကိုမဖြစ်ဖြစ်အောင်ဝိုင်းဝဲကူညီကြမည်ဟုနှုတ်ကတိပေးလာကြသည်တစောင်းမုံးလာမှာစပားမြန်ရိတ်သိမ်းပြီးတော့လဲပတ်ဆိုင်ရာကိုမလုံးနိုင်သေးပြီရိတ်ပြီးကောက်လိုက်များကို6အောင်လှမ်း၍တသိန်းတို့တည်ပြီးပုံထားကြသည်လဲခွင်းထဲမှာရိုးပြက်များကိုအချင်းခုတ်ပြီးတရက်နေပြကနောက်နေ့မိချုပ်ပြီးလက်မြင်းများအဆိုတက်မကုန်ခင်အမြန်ထုံရကြသည်ပဲပြောင်းနှံဆေးရကြီးဖရဲငရုတ်မြေပဲတို့မှမိမိတို့အကျိုးဖြစ်တော်မူသည့်နိုင်များကိုရွေးပြီးစိုက်ကြသည်မိဘထုံရရင်ညဘက်စပားနှင့်ကောက်ဆွအလုတ်များကိုအချိန်နှင့်အမျှစက်တိုက်လုပ်ကြကြည်နေကင်းထမင်းစားခြင်းလေယူလေများတိုက်တည်နေအကြုံထင်ထမင်းပကံများကိုပင်ပစ်ချပြီးကော်ပြားနှင့်တိုးရင်စပားလောက်ရသည်အချို့ကတော့လင်းစင်ပြီးထိုးပြီးစပားလိုက်ကြသည်အန်စပားတန်းစင်ပြီးရောင်းအပြင်သည်ထိုးစပားရောင်းအငွေကိုကိုင်းလုံငန်းမှအရင်နည်းပြန်ထည့်ရသည်အသေးနံများဖြစ်တွင်းရန်ရည်သွင်းရန်လိုအပ်လျင်ရည်သွင်းရသည်ပေါင်းလိုက်တင်သည့်အကွက်များကိုပေါင်းလိုက်သည်တပိုးတွေတပိုင်းရောက်သည့်နှင့်ကိုင်းတင်းနံများစတဲ့ပြီးထက်သမျှတင်းနံများကိုကုန်တယ်ပွဲစားများရှိရာအပွဲရုံများသို့တောက်ပို့သည်ကုန်တယ်တို့လိုအပ်ချက်များနှင့်ဈေးကောင်းရသည်ဘထွေးစိန်တို့ကိုင်းမထွက်သောမတ်ပဲနှံဖရဲတို့နိုင်ငံသားဝယ်လိုက်နေတဲ့ဖြစ်ဈေးကောင်းရလိုက်သည်ကိုင်းထသမျှအတီးနိုင်များရောင်းချပြီးပြီးထိုအချိန်လဲသမားကိုင်းသမားတို့အားလုံးနဲ့တီးနိုင်များသိမ့်ပြီးရောင်းချ၍ငွေပေါ်နေကြပြီဘထွေးစိန်တို့စီးဖြူတောင်းရွာတပေါင်းလားဖြစ်ရွာဖျားပွဲစီကားစာကျင်းပနေကြသည်တပေါင်းပွဲအနီးရွာများမှလဲများဖြင့်ပျော်ပျော်ပါပါဖျားပွဲလာကြသည်ဘထွေးစိန်အိမ်မှာလက်ပံလာရွာကဥပုဒေါ်လာလင်များဂျုံမြောင်ရွာမှဦးလာတန်းဒေါ်စောမေလင်းမယားမမအေးဤညီမမိသားစုကိုလာခင်ဤညီမညီမနှင့်ညီမိသားစုစုံလင်စာရောက်နေကြသည်ဖျားပွဲလာခြင်းနှင့်တည်ဆုံးသောသည့်ကိုလာခင်တို့လင်းမယားဤကြံ့ရစ်သောအသားသုံးယောက်ကိုရှင်ပြုပေးရန်အဓိကထားပြီးတိုင်ပင်ကြရန်ဖြစ်သည်ထို့အတူမိမိတို့သားများကိုလည်းယဟန်အဖြစ်၎င်းတမနေအဖြစ်၎င်းတူထည့်ပြီးသာသနာသွင်းရန်အစီအစဉ်လည်းပါသည်တော်သေးစိန်ဤမတ်တင်ငွေဆင်မျိုးသားချင်းများ၏ထဲ့ငွေအလှူလောက်ရန်ရကောင်းရွရွတတ်မှတ်ကြသည်ထိုညစကားပြောမပြတ်၍လူကြီးများဖျားဘွက်သို့မတော်ပြတ်တော့ပဲကလေးများကတာတင်းတင်းဤတို့မောင်နှမကဦးဆောင်ပြီးခေါ်သားရန်လှစ်လိုက်ခဲ့သည်အိမ်ရှိကမှယူနေတော့ရင်အလှူချောင်းတောင်းရင်နေကြချင်းည၈နာရီခန့်ရောက်လာသည်တောက်တောက်ဆိုတဲ့အတန်ချာတော့တော်သေးစိန်ကထိုင်ရာကအိမ်ပြေကိုထွက်သွားပြီးလှခင်းတဲ့များ၏
နင်းတို့ကလေးတွေကိုရှေ့လာတကူလာဆန်14ရက်နေ့မှာရှင်းလောင်းလှည့်မယ်15ရက်နေ့မှာအလူတရားနာမယ်ရက်သားမှတ်ပြီးပြီတာတို့ခေါ်ဖို့စောင့်နေခဲနဲ့မပြစ်ကြနဲ့တော့တော်သေးစိန်ပြောပြီးအိမ်ထဲပြန်ဝင်ခဲ့ပေမဲ့အိမ်ထဲသူဂဲလုံးနှလုံးသုံးလုံးမြာကြသေးသည်တော်တော်ဇွဲကောင်းတဲ့လူများပဲတို့ဖြင့်တလားဟုရက်သားမှတ်ခဲ့ပေမဲ့15ရက်လောက်ကလေးကအလူကိစ္စကိုစီစဉ်နေကြသည်အလူဝဲနီးမှပင်ကိစ္စအလုံးပြီးစီးသွားတော့သည်အလူရက်သူရောက်ခဲ့သည်အလုံးရဟန်းလောင်းသုံးပါရှင်တမနေလောင်းရှစ်ပါအလုံးပေါင်း17ပါဖြစ်သည်ဇီးဖြူတောင်အင်ကုံမပြောတော့ရွာ300ပတ်လဲ၌ရှင်လောင်းလဲကြသည်မြင်းများဖြင့်စီစီကားကားဖြစ်ခဲ့သည်ညနေ3နာရီမှရှင်လောင်းတွင်သည်ရှင်လောင်းပိတ်သက်စရာဤရှင်လောင်းတွင်ရှိုးလိုက်အပြောဆိုများကကြီးစုနားထောင်သူများဤမျက်ရည်ကိုချူထုံနေကြသည်ကိုရင်လောင်းများဤမိဘများကိုတနာစိတ်နှင့်မျက်ရည်ကြရသည်ရှင်လောင်းများတင်ကန်းကပ်ပြီးစီသွားပြီးထိုအချိန်အလူမာဝိုင်းဝေးကူညီပေးနေသည့်အတွက်မက်တင်ညိုအားမမျက်အေးဝင်ရောက်ပူကတ်တော်သည်မမျက်အေးဝင်ပူကတ်မှန်တီးတီးအတွက်ဝိုင်းဝင်းမေးကြသည်အလူအတွက်ဝမ်းသာရပြောကြသည်တားကိုရင်လေးတွေခြေထောက်ကိုဥခိုက်ပြီးတားလေးတွေကိုကိုရင်ဖြစ်မြည်တွင်းရလိုဝမ်းသာလိုက်တာတပည့်တော်တို့ဆန္ဒတွေပြေးဝပါမယ်ဆွေမျိုးတွေကကိုရင်ဝတ်ပေးကြလို့ဆွေမျိုးတွေကိုလည်းကျေးဇူးတင်ပါတယ်ကိုရင်လေးသုံးပါကိုခြေတော့ကိုဖတ်ပြီးရှိုက်ကြီးတငင်ကိုပါသည်ဒေါ်ဖွားချင်းနဲ့ဒေါ်ထွေးစိန်တို့ကဟဲ့မြအေးနင့်သားတွေကိုနင်းဆန္ဒရှိတဲ့အတိုင်းရှင်ပြုတ်ပြီးနင်းတို့ဝမ်းသာရမှာဘာလို့ငုံနေရတာလဲကျမမလုံးနိုင်ခဲ့တဲ့အလူကြီးကိုကျမမိသားစုဝင်တွေကလှုပ်ပေးတဲ့အတွက်ဝမ်းသာလို့လို့ပါအေးမနေ့ပြန်တရားပွဲပြီးလို့အမျှဝင်တာတို့ခေါ်ဖို့လာခဲ့ဟုတ်ပြီလားကျမတို့စောင့်မိတာတို့ခေါ်ပါမယ်အခုအားရအောင်ရှခိုးပြရပြီကဲရှခိုးပြရင်တော့ကိုရင်လေးတွေမျက်ရည်ကျကုန်ပြီအကြတော့တင့်တော်တဲ့နေရာကနေအလှူတရားနာကိုစောင့်နေကြမမြအင်ဝင်ဝင်းပူးကတ်ချင်းခံရတော့မတ်တင်ညိုလည်းကိုရင်သုံးပါကိုရှခိုးချကပြန်ထွက်သွားခဲ့တော့သည်အင်းဒီနာမှာရဲကြီးနေကြသူများရောကိုရင်သုံးပါရောအလုံးမျက်ရည်များဖြင့်ပြည့်နှံ့နေတော့သည်ဝင်းပူးကတ်ချင်းခံရတော့မတ်တင်ညိုလည်းပြန်တည်ရလာသည်ကျမကိုဝင်စီးသွားလားဟုတ်တယ်အခုပဲပူးကတ်နေရာကခွာသွားလားအလူအကျွေးမွေးရရောက်ခဲ့ပြီနေခင်းရောက်တော့အလှူတရားနာကြသည်လူရန်သမျှဒါနအဆုစုတို့ကိုဝိနည်းရတ္တဝါအာလုံးအားရည်စက်ချအမြတမ်းဝေကြသည်ကြကြသမျှအပေါင်းတို့ကလည်းတာတို့ခေါ်ကြသည်အလူမှာရောက်ရှိနေသူအာလုံးကလည်းတပလွန်မှာရောက်နေကြပြီဖြစ်သောကိုလခင်မမျှအေးတို့ကိုဝမ်းမြောက်ဝမ်းသာတာတို့ခေါ်စီခြင်းကြသည်အာလုံးဆန္ဒရှိသည့်အတိုင်းအလူမန်တက်ဤအနီးပါးမှာရောက်ရှိနေသောဝိညာဉ်လေးများလည်းစောင့်ပြီးလှိုင်လှိုင်လဲလဲတာတို့ခေါ်ကြပါသည်တာတို့သုံးချိန်တော့ခါခုံဆုံးပြီးမှတော့ကိုလာခင်နဲ့မမျက်အေးတို့လင်းများလဲစိတ်သက်ချမ်းသာစွာနှင့်အဝေးသို့ထွက်ခွာသားကြတော့သည်မြမိုက်တာ